ကဲခုကကျွန်တော်တို့မိုးကုတ်ညိုပင်းပစ်ရွာကစင်တော်လေးမှာပေါ့နော်စင်တော်ကလည်းကျွန်တော်တို့မိုးကုတ်စင်တော်ကနေကျွန်တော်မိုးငွေဘက်ကိုပြန်မြင်ရတဲ့မြင်ကွင်းလေးတွေပေါ့နော်မြင်ကွင်းလေးကအမတွေ့ရတဲ့အတိုင်းပဲတိမ်လေးတွေရဲ့တောင်တန်းလေးတွေနဲ့ဟိုးဘက်ကလေယာစိုက်ခင်းလေးတွေနဲ့အိုးအားလေကွာမိုက်တယ်ရှေ့